ကဲတနင်္ဂနွေသားသမီးကိုစတင်ပြီးတော့ဟောပါရွတနင်္ဂနွေသားသမီးပါခဲ့တယ်ဆိုရင်တော့တနင်္ဂနွေပါလို့မှန်လေးတစ်ချက်လောက်မှန်ခဲ့ပြီပါเนาะကျွန်တော်တော့ TikTok အကောင့်လေးကိုလည်းကျွန်တော်ကအဲ့မှာလင့်လေးချပေးထားတယ်ဖော်လိုဝါလေးလောက်ထားပေးပါဗျကျွန်တော်တို့အကြောင်းမျိုးကြောင့်ဖေဘုတ်အကောင့်ကိုပြတ်သွားလို့လွှင့်လို့မရတော့ခင်ကျွန်တော်တို့ TikTok ကနေပြီးတော့ကျွန်တော်တို့အဆက်အသွယ်မပြတ်အောင်လို့ချိန်ထားတာဖြစ်ပါတယ်တစ်တော့ကိုလည်း follow wallet လောက်ထားပေးပါကျွန်တော်အကောင့်လေးကျွန်တော် link လေးချပေးထားပါတယ်เนาะကျွန်တော်ပြည့်တဲ့နဲ့ကျွန်တော်လည်းဂျိတ်ဆက်မပြတ်အောင်လို့ကျွန်တော်လှုပ်ထားတာဖြစ်ပါတယ်ပျော်လို့သွားပြီးတော့လှုပ်နေတာမဟုတ်ပါဘူးเนาะအဲ့တော့တနင်္ဂနွေသားသမီးတွေဒီချိန်ဒီကာလမှာတော့မိမိတူဦးတဲ့တက်ရောက်တဲ့ကိုပိုင်းဆုံးဖြတ်ချက်နဲ့တဇုထိုးလှုပ်တာတွေကိုရှောင်ကြဉ်ရမယ်တခါတည်းမှာရှေ့တိုးဝါခက်နောက်ဆုံးဝါခက်ဆိုတဲ့ပြဿနာမျိုးလေးတွေပေါ်လာတတ
ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်မယ်ဆိုင်ကမ်းအသစ်ဝင်မယ်တိုက်ခန်းအသစ်ဝင်လိမ့်မယ်ဒါတွေကတော့ကောင်းသောဝင်ခြင်းဖြစ်တယ်ဝယ်ဖို့အခြေအနေပေးတယ်အခွင့်အခါပေးတယ်ဆိုရင်ရဲရဲတင်းတင်းသာဝယ်ပါဗျမိတ်ဆွေပေါင်းတဲ့နေရာကြတော့ကခကကန်ကပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်းကအလုပ်နေရာတိုင်းကလေးမှာအတိုက်ခိုက်အနောက်ရှက်လေးတွေရှိနေတယ်။တတိမမိတ်စေချင်ပါဘူး။သာသမီနဲ့ပတ်သက်တဲ့ကိစ္စအောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးတွေစိုးစင်းများဥပန်စရာမရှိဘူး။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေနှစ်လအတွင်းဝယ်ပါဗျ။ရန်နယ်နောက်ရှက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရှိတယ်။ကိုယ်ရန်လိုနေတဲ့သူနှစ်ယောက်ရှိပါလေဗျ။အဲ့ဒါကအမျိုးသားတူအမျိုးသမီးတူဖြစ်ပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တယောက်နဲ့တယောက်နားလည်မှုတွေလွတ်တက်တယ်ရံဖြစ်လိုက်ပြန်ချစ်လိုက်ဆိုတဲ့ကိန်းကနဲမျိုးကိုရောက်လို့နေပါလေဗျဒီစီဇန်လေးကိုကြည့်လို့အကျိုးရှိတယ်ဆိုရင်လည်းအကျိုးရှိပါတယ်လို့မှန်းခဲ့ပြီပါနော်ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ဒူးကောင်းနာတဲ့ပါလေဗျဒူးကောင်းနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တတ်တယ်ခံစားတတ်တယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးစိတ်ကမယ်တရားရှိလုံးမပြီးနဲ့အရဟံအရဟံဆိုပြီးတော့တနည်းကိုပရိတပတ်ပဲစိတ်ပါဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ50ရာခိုင်နှုန်းရှိပါလေဗျလလဘာနဲ့ပတ်သက်ပြီးတော့ထီထိုးကန်ဆန်းခြင်းနဲ့ဆိုရင်တော့1611အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ black and white အဖြူတွေအနက်တွေတွက်ဆက်ထားတဲ့ကာလာတွေဝစ်စင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီးရမယ်ကန်ခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ်ပဲပါလာမှာပဲဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းကိုတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့ညနာပွင့်လန်းစီတော့ရရာစီမံတစ်ခုညွန်ကြပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖေးရမှာနှင်းစီပန်းအနီအောင်ခုနှစ်ပွင့်ကတ်လူပူစောလူတန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စတာညံ့ခိုက်တည်ပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျအခုတကားဆက်လက်နားဆင်ရမှာကတော့တလင်းလာသားသမီးများအတွက်ဟောလန်ကြီးပဲဖြစ်ပါခင်ဗျာဆက်လက်အန်တီလက်တလင်းလာသားသမီးတွေလက်တလင်းလာတွေပါတယ်ဆိုရင်တလင်းလာပါလို့မှတ်ခဲ့ပေးပါတထေးမင်းမင်္ဂလာညချမ်းပါဗျတလဲလာသားသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါဗျ
တလင်းလာသားသမီးကဒီချိန်ဒီကာလမှာတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေလွန်အင်တန်မှကန်ကောက်နေတဲ့ချိန်ကိုရောက်လို့နေပါလေဗျကိုယ့်လက်ထဲမှာပတ်သက်မရှိဘူးဆိုကုညီမဲ့သူကအစင်းနဲ့ပေါ်လာတတ်တဲ့အချိန်ဖြစ်ပါလေအမေလိုပုံကိုဒေါ်လိုပုံကိုအမလိုပုံကိုရောက်ကမလိုပုံကိုတွေကကိုယ့်ကိုအကူညီကောင်းအဆောင်မကောင်းနေပြီးတတ်တဲ့အချိန်လည်းဖြစ်ပါလေဗျဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေကြေးကြီးကြီးမားမားနှစ်ချိန်ဝင်ဖို့ရှိတယ်အိမ်သစ်ဝင်မယ်အလုပ်သစ်ရမယ်ဗျဒါတွေကတော့ကောင်းသောဝင်ခြင်းတွေဖြစ်ပါတယ်မိမိမိတ်ဆွေပေါင်းတဲ့ကတထတဒနပါတဲ့သူတွေကိုယ့်ကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူကိုယ်တွေပေါင်းဆက်ပြီးတော့လုပ်တဲ့အလုပ်တွေမှန်သမျှအားလုံးစစရရအစီပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်းကလုပ်နေရတိုင်းကနေပတ်သက်တဲ့ကိစ္စလေးမှာလက်ရှိနေတဲ့အိန္ဒိယတဲ့အဆင့်အတန်းလွန်စွာမြင့်တဲ့နေရာမျိုးမှာနေရတဲ့အခြေုံလည်းရောက်လို့နေပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စအထူးကိူးဆိုင်ကမယ်လွှတ်ထားလို့မရဘူးပစ်ထားလို့မရဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတော့ကောင်းကျိုးရှိပါလေဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေရှစ်ပတ်အတွင်းဝယ်ပါဗျရန်နဲ့နောက်ချက်နဲ့ပတ်သက်ပြီးတော့ကိုကတော့ရန်မလို့တော်လည်းပဲအမျိုးသားယောက်ျားတဦးကနေပြီးတော့ကိုစောက်ကြည့်နေတာမျိုးရမ်းလိုနေတာမျိုးကိုတွေ့ရပါလေအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ only one single သဘောမျိုးလေးတွေဖြစ်နေတတ်တဲ့အချိန်ဖြစ်ပါလေဗျဂျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့နားနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်နှာခေါင်းပိတ်တာတွေဖြစ်တတ်တယ်ဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုစိတ်ကမယ်တရား၈လုံးပတိနဲ့ဝိဇ္ဇာစာယနာတမန်တော်ဝိဇ္ဇာစာယနာတမန်တော်ဆိုပြီးတော့တနည်းကိုပတိ၃ပတ်စိတ်ကမှာပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတီပြီးတော့သွားနေတာ 80% ရှိပါတယ်ဗျထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့3113အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ทีสุจีเนี่ยโต้สีနိုင်มาပဲဖြစ်ပါတယ်ဗျတလင်းလာသားသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုလို့ရှိရင်เนาะအပြာရောင်များများပါတယ်ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေတန်တာစီးရမယ်ကန်ခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာมาပဲဖြစ်ပါတယ်ဗျတလင်းလာသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပပွင့်ဖုန်းကိုတက်စီတော့ရာထူးတက်စီတော့ဆောင်းမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ကြရယာစီမံတစ်ခုညွှန်ကြားပြဆိုအောင်မယ်ဆိုရင်တော့မိမိရဲ့အိမ်ဖေရမှာအောင်တပြေညွန့်6ခတ်ကိုကတ်လူပူဆိုထူတန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စားတာအညံ့ခိုက်တည်ပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေကြောက်ရှိစေနိုင်ပါပဲဖြစ်ပါလေဗျအခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများတို့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာကဲအင်္ဂါလက်တွေလာပါပြီဗျအင်္ဂါသားသမီးတွေဝင်ရောက်ကြည့်ရှုနေရဆိုရင်တော့အင်္ဂါပါလို့မှန်းကပေးပါဖြိုးဖြိုးအောင်တို့ကိုနောင်မြမမြင်္ဂလာပါဗျအင်္ဂါတွေလက်ရောက်ပြီအင်္ဂါတွေပါအင်္ဂါပါလို့မှန်းကပေးပါနန်းနန်းမင်္ဂလာပါအင်္ဂါသားသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်နဲ့ရှင်ခိုင်ရဟုတ်ကဲ့ပါဟောခေါ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်မျက်စိရနည်းနည်းမှုန်နေနေကောင်းအောင်နေပါလေကျေးဇူးပါအင်္ဂါပါလေကဲအင်္ဂါတွေတက်လာပြီနော်အင်္ဂါသားသမီးတွေဒီချိန်ဒီကာလမှာလုံမယ်လို့ရည်ရွယ်ထားတဲ့အလုပ်တွေရဲတင်းတင်းလုပ်ပါဗျလောကကြီးကိုစိန်ခေါ်ပြီးတော့လုပ်လို့ရတဲ့အချိန်ရောက်ပြီလက်မထောင်အောင်မဲ့အချိန်ရောက်ပြီလောကကြီးကကိုယ်မျက်နှာသာတဖန်ပြန်လဲပြီးတော့ပေးတဲ့အချိန်ရောက်ပြီကန်စားတာတပတ်ပြန်လဲလာပြီကိုလှဲ့ရောက်ပြီเนาะအင်္ဂါရီပါရင်တော့လက်မသာထောင်းသားပြီတော့เนาะအောင်မြင်မဲ့အချိန်ကြီးပွားမဲ့အချိန်
ချမ်းသာမယ့်ခြင်းရောက်ပြီဗျ။ဩဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စိန်ဝင်လာပါလိမ့်မယ်။စိန်ကောင်းစိန်တန့်ဝင်လာလိမ့်မယ်။စက်ပစ္စည်းကောင်းစက်ပစ္စည်းတန့်ဝင်လာပါလိမ့်မယ်ဗျ။ဆိုင်ကယ်ဒီပိုင်းလည်းဝင်လာတတ်တယ်။ဆိုင်ကယ် crazy တမားတွေအတွက်ပေါ့ဗျာနော်။မိမိမိတ်ဆွေပေါင်းတဲ့တရတဟနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကြရမယ်။၎င်းနေ့နဲ့နေ့ကမိမိကိုမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်။အိနေရတိုင်းငယ်လို့နေရတိုင်းငယ်လေးမှာတော့အတိုက်ခိုက်နှောက်ရက်လေးတွေရှိနေပါလေဗျ။တာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စနာမည်ကောင်းတင်ရမယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေနှစ်ပတ်အတွင်းဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်ကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့တိုးတက်မှုကိုယ့်ရဲ့ကြော်ကြားမှုတွေကိုမနာလိုလို့တိုက်ခိုက်နှောက်ယှက်ပြူစားစီရင်နေတဲ့သူတွေရှိပါလေဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်နောက်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဖြည့်ရှင်းစရာကိစ္စတွေပေါ်တတ်တယ်သုံးပွင့်ဆိုင်မျက်နှာချင်းဆိုင်တွေ့ပြီးတော့ရှင်းရလင်းရတဲ့တဲ့ပြဿနာတွေပေါ်ဖို့ရှိပါလေဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခါနာခြင်းကြောကုန်းအောင်ခြင်းတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်တိတ်တံပီးတစ်မျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့ဂုံတော်၉ပါးပရိ၉ဘတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 100% ရှိပါလေဗျဒီလိုချိန်မျိုးမှာထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့3963အတွဲလိုက်စတဲ့ ठी ကိုထိုးခြင်းအဖြစ် ठी စုကြည့်နဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျအင်္ဂါသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီအောင်ရဲရဲပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းနေရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျအင်္ဂါသားသမီးတွေအတွက်တပတ်စာကံမြင့်ကံအစဉ်လက်လာပါပွင့်ဖုန်းကိုတက်စီတော့ရာဒူးတက်စီတော့စာမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရေလျာစီမံတစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့ကိုယုံကြည်တဲ့မဲတော်တပါးပါးကိုအုံသီးပါတော့မုတ်တစ်ခုကလူပူသောလှူဒန်းပြီးတော့ကိုဖြစ်ခြင်းတဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတောင်းပါဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စားတာအညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျအခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာရိမြတ်တို့ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတော့ဗုဒ္ဓဘူးတွေလက်ရောက်ပြီဗုဒ္ဓဘူးတွေပါရင်ဗုဒ္ဓဘူးပါလို့မှတ်ခဲ့ပေးပါနော်အခု live stream မှာဗုဒ္ဓဘူးတွေဝင်ရောက်ကြည့်ရှုနေတယ်ဆိုရင်တော့ဗုဒ္ဓဘူးပါလို့မှတ်ခဲ့ပေးပါဒီဒီမင်္ဂလာပါကိုပေါ့မင်္ဂလာပါအချင်းငန့်ငယ်မင်္ဂလာပါအခုလို့ဟောပြောပြတာကျေးဇူးပါတဲ့ရှန်လေးရဟုတ်ကဲ့ပါအောင်တရဖူမင်္ဂလာပါဗုဒ္ဓဘူးထက်ဗုဒ္ဓဘူးတွေတရားမှမရှိဘူးနဲ့တူတယ်ဒီ live stream မှာသာသာပြေရလက်မြောက်သေးခဏစောင့်အောင်မယ်နော်နှောင်ကျိုးလေးမင်္ဂလာပါဗုဒ္ဓဘူးလေးပါရင်ဗုဒ္ဓဘူးပါလို့မှန်းကြဲပေးပါဗုဒ္ဓဘူးထည့်ရောက်ပြီဗုဒ္ဓဘူးသားသမီးတွေအတွက်ကောင်းငင်ပုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်ညွှန်ကြားချက်ပေးပါ
ဗုဒ္ဓဘူးတွေအိပ်ပျော်နေလားမသိဘူးတရားမတက်လာတာမတွေ့ဘူးဟောရှိပါတယ်တက်လာပြီနော်ဒေါငရရှိပါတယ်โอเคရှိတယ်ဆိုဟောပြီအားရှိတယ်ဗုဒ္ဓဘူးပါတယ်ကိုကိုရဲသူတက်လာပြီအခုမှတက်လာမန့်နေနောက်ကျနေတာဖြစ်မယ်နော်ကဲဗုဒ္ဓဘူးတွေရှိတယ်ဆိုအားရှိတယ်မိမိတက်လာပြီဗုဒ္ဓဘူးပါတယ်ဟုတ်ကဲ့ပါတက်လာပြီထိုင်ရပါတဲ့စောမူမူဗုဒ္ဓဘူးပါတယ်โอเคမရှိဘူးအောင်လို့ကြော်သွားတော့လို့ဗုဒ္ဓဘူးဗုဒ္ဓဘူးတွေရှိတယ်ရှိတယ်ရွန်းစုစုလည်းဗုဒ္ဓဘူးပါတယ်ဟုတ်ကဲ့ပါဆရာဒီနေ့အရန်ခန့်ပြီးချောနေတာဒီနေ့မှန်တယ်မှာအဲ့ဒီမှန်အကောင်းဆုံးမှန်ပဲမဟုတ်ရကျွေးမယ်နော်တွေးတဲ့အခါကျရင်ပြောမနှောမြလက်ဖေးတိုက်မယ်ရှိပါတယ်ဆရာတဲ့ဥမောင်မောင်ဝင်းလည်းဗုဒ္ဓဘူးပါတဲ့ဝင်းညွန့်လည်းဗုဒ္ဓဘူးပါဟုတ်ကဲ့ပါမဟုတ်ဘူးဆရာကြီးတဲ့မှားသွားပါလေတဲ့နင်းစီနေဩဟုတ်ကဲ့တော်သေးတာပါမသိမုန်းနေဆရာလူရေးလိုက်တော့လန့်သွားတာပဲရုံးနေတည်ရှိတယ်တဲ့โอเคโอเคရှိရင်ဟောပြီဖုံးပြီကုန်ပါဆိုလို့ကဲဗုဒ္ဓဘုရားသမီးရတော့ဒီချိန်ဒီကာလမှာချစ်တဲ့ခင်တဲ့သူတွေဝိုင်းဝိုင်းလည်နေတဲ့ချိန်ဖြစ်ပါလေဗျအရန်အရန်ကိုမျက်နှာပွင့်နေစမ်းပွင့်နေချိန်ကိုရောက်လို့နေပါပြီဗျဩဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာလည်းကိုလုံးမယ်လို့ရည်ရွယ်ထားတဲ့လုပ်တွေအင်တိုက်အားတိုက်ရဲရဲတင်းတင်းသာအချိန်မြင့်ပြီးတော့လုံးတင်းတဲ့အချိန်ကိုရောက်လို့နေပါပြီရဲတင်းတင်းလုပ်ပါအထူးသဖြင့်ရွှေဝင်လိုက်မယ်ပတ်စံရပြီဆိုတာနဲ့ရွှေစားဦးသွားရွှေလုတ်ထားခန္ဓာကိုယ်မှာရွှေဝတ်ထားရင်ကံကောင်းပြီးတော့လက်ရွှင်ပါလိမ့်မယ်ဗျမေးစွေပေါင်းတင်တဲ့အာဤဦးအေအောအောင်တို့ပါလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပေးလိုက်မယ်၎င်းတို့နဲ့အတူတူပူတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးစားစပ်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်းကလှုပ်နေတာတိုင်းကနေပတ်သက်တဲ့ကိစ္စလေးမှာရွှေလျားပေးလိုက်ရင်ပိုကောင်းတယ်ဒီနားကုံဟိုဘက်ရွှေဟိုနားတက်ပုံဒီဘက်ရွှေဒီနားစပွဲဟိုဘက်ရွှေအဲ့လိုရွှေလျားပြောင်းလဲလိုက်ရင်ပို့ပြီးတော့ကောင်းတဲ့အချိန်ဖြစ်ပါလေ။သားသမီးနဲ့ပတ်သက်တဲ့ကိစ္စရဝေးရောက်နေတဲ့သားသမီးတွေအတွက်စာဆက်တွေလူဆက်တွေဖုန်းဆက်တွေရောက်လာတတ်တယ်။ရဝေးရောက်နေတဲ့အောက်လက်ငယ်သားတွေအတွက်လည်းထုံနီးလကောက်ပဲအကူညီကောင်းဆောင်မကောင်းဆက်တွေကောင်းတွေရောက်လာတတ်တယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ကိုယ်ပတ်အတွင်းဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ဒီချိန်ဒီကာလမှာရန်ရှင်းရန်လင်းနေတယ်ကောင်းတယ်ရန်မရှိဘူးအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့စောစောကလည်းဟောခဲ့တယ်လွန်စွာစမ်းပွင့်နေတယ်ဆိုတော့ဘယ်တယောက်ညာတယောက်လှေနဲ့နှစ်ဖက်နင်းတဲ့ပုံစံမျိုးလေးတွေတော့ရှိပါလေဗျချစ်သူမရှိသေးတဲ့သူလည်းချစ်သူရမယ်ပေါ့ဗျာชีวิตเนี่ยดูแล้วนอกเดียวถ้ายောက်ล่ะตัดเลยจ๊ะมานี่เนี่ยปะทะได้กิจก็เลยจ้องน่ะตัดเลยเปียเลยจ้องมาอปูมาด่าโหอปูกัดด่าโหช้องซู้ด่าโหตะลิกกัดด่าโหด่านี่ผิดตัดเลยพุทธภาษาโกโก้ได้ตูนี่ด้วยเดชมณีตะမျိုးหญ่นจ้าปะสู่ว่ามั้ยสู้เองเนาะတတတိရောမနှုတ်တဲ့နဲ့တတတိရောမနှုတ်တဲ့နဲ့ဆိုပြီးတော့တနေ့ကိုပြီးခုနှစ်ပတ်စိတ်ကမှပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 70% ရှိပါလေဗျ80ရာခိုင်နှုန်းရှိပါလေလက်လာဘနဲ့ပတ်သက်ပြီးတော့ထီထိုးကန်ဆန်းကျင်တဲ့သူတွေတော့ကတော့ခုနှစ်ကဏ္ဍ၁ကဏ္ဍအတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နေတိုးစေနိုင်မှာပဲဖြစ်ပါလေဗျဘုရဘူတာသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့ဝတ်စားတွေကိုဝတ်စင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံအခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောက်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျဘုရဘူသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးကိုတက်စီတော့ယာတုတက်စီတော့စောင်းမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့
ရလရာစီမံတစ်ခုညွန်ကြားပြဆိုအောင်မယ်ဆိုရင်တော့မိမိရဲ့အိမ်ဖျားမှာကျွေပကံများတစ်ချက်တည်းစမှုစာ၃ခုထည့်ပြီးတော့မြတ်စွာဘုရားရှင်ကကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါးကြီးဆုတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျာအခုတခါနားဆင်ရမှာကတော့ကြာသာပရိသတ်မိညာအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရရှိကြာသာပရိတွေပါရင်ကြာသာပရိပါလို့မှန်းခဲ့ပြီးပါဗျာတိမ့်တိမ့်မင်္ဂလာပါဆိုးဆိုးမင်္ဂလာပါဒေါ်ဆန္ဒမင်္ဂလာပါကြာသာပရိတွေရှိလားဒီ live stream မှာကြာတာပြိတွေဝင်ရောက်ကြည့်ရှုနေရဆိုရင်ကြာတာပြိပါလို့မှန်းခဲ့ပြီပါမရှိရင်ကြော်သွားမယ်လာမင်းမင်္ဂလာပါကြာတာပြိသားသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွန်ကြားချက်တွေညွန်ကြားချက်ပေးပါကဲတက်လာပြီတထေးမင်းကကြာတာပြိပါတဲ့ကောင်းလိုက်တဲ့နာမည်ကဲတထေးမင်းကြာတာပြိတက်လာပြီမင်းချစ်သူမင်္ဂလာပါမော်ဘီကအများအမှန်ပေးနေတဲ့ရီဂျာဒီမွန်တော့ကော်မန့်ဖတ်တဲ့တည်းမှာတွေ့မလားသိဘူးဗျနှောင်ကျိုးလေးကြာတာပြေးပါလေဟုတ်ကဲ့ပါအများအမှန်နေတဲ့သူလည်းတတိယမိတာပေါ့ညွန်နေမိတာပေါ့ဝေသူဖြို့မင်္ဂလာပါအောင်သူကတတာပရိပါတဲ့ဟုတ်ကဲ့ရှိပါတယ်တဲ့โอเคโอเคမေဤကိုပေါ့ဟုတ်ကဲ့တက်လာပြီတတာပရိတက်လာပြီတတာပရိရှိတယ်ဆိုရင်ဟောရတာလည်းအားရှိပါတယ်ဗျကျော်စောဟိတတာပရိပါတဲ့အန်တီခင်မင်္ဂလာပါရင်ခက်လွတ်မင်္ဂလာပါမတ်စန္ဒဝင်းကြာတာပရိပါတယ်โอเคကြာတာပရိများလာပြီကြာတာပရိသားသမီးရဲ့ဒီချိန်ဒီကလာမှာမိမိရဲ့အိမ်မှာအလှူကြီးအတန်းကြီးပေးရတဲ့အချိန်ဖြစ်တယ်လောက်တော့တော့အလှူကသေးသေးလေးပဲနောက်တော့အလှူကအကြီးဖြစ်သွားတတ်တယ်နော်ဥစ္စာပစ္စည်းပိုင်းကိုကြည့်ပါနေတဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မြေဝင်လာတတ်တယ်ဗျမြေဝင်ဖို့ရှိတယ်အဲ့တော့ကိုလက်ထဲမှာငွေကြေးများများစသရှိတယ်ဆိုရင်မြေကွက်ဝယ်တာခြံကွက်ဝယ်တာအကျိုးမြတ်ရမယ်တေချာပေါက်အကျိုးမြတ်ရမယ်စောင့်နေတယ်နော်တဲ့စနေတဲ့လာမယ်လာမယ်ခဏလေးစောင့်မိတ်ဆွေပေါင်းတင်တဲ့ရာရလာဝပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူကူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအနေရတိုင်းအလုပ်နေရာတိုင်းအနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တန်ရှင်းရေးလုပ်ဖို့လိုအပ်တယ်အထူးသဖြင့်ဖျားစင်တန်ရှင်းရေးလုပ်ဖို့လိုအပ်ပါလေတာသမီနဲ့ပတ်သက်တဲ့ကိစ္စတာသမီမရှိသေးတဲ့သူတာသမီဝင်ခင်းရှိတယ်ဝင်တော့ကလေးလည်းအကျိုးပေးတယ်ဗျအောက်လက်ငယ်သားတွေလည်းအသက်ရောက်လာဖို့ရှိတယ်လက်ခံထားရမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ3လအတွင်းဝယ်ပါဗျရန်တယ်နောက်ချက်နဲ့ပတ်သက်ပြီးတော့မိမတအူးကနေပြီးတော့ကိုယ်ရန်လိုနေတာမျိုးတွေ့ရတယ်ကိုယ်စောင်းမယ်မြောင်းမယ်တပုတ်လလင့်ပြောမယ်အတင်းတုံမယ်မကောင်းပြောမယ်နော်အဲ့မိမတအူးရှိနေတယ်ထူကူးဆိုင်ပါအချစ်ရဲ့နဲ့ပတ်သက်တဲ့ကိစ္စကံကောင်းနေတယ်အချစ်ရဲ့ချိုးမိန်နဲ့အချိန်တွေကိုဖြတ်တန်းရမယ်ကာလဖြစ်တယ်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်နာတာတို့လက်ကြိုက်တာတို့ဖြစ်တတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိအမှီတစ်မျိုးစေကမယ်တရားရှိလို့မတီးနဲ့ပ
ဖုံတော့ဖုံတော့ဖုံတော့ဆိုပြီးတော့တနေ့ကိုဒီရှစ်ပတ်စိတ်ပြီးပါဗျမိမိရဲ့ကန်တရအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ60ရာခိုင်နှုန်းရှိပါတယ်ဗျထီထိုးကစားကျင်တဲ့သူတွေအတွက်ကတော့4224အတွဲလိုက်စားတဲ့တွေကိုထိုးခြင်းအပြင်ထီစုကြီးနဲ့ဒိုးစီနိုင်မှာပဲဖြစ်ပါလေဗျဇာတာပရိသတ်တွေတပတ်စာလက်ကြီးကလာကိုညွန်ကြပြဆိုပါမယ်ဆိုရင်တော့အစိမ်းရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီရမယ်ကန်ခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောတပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျသာသာပရိသတ်သမီးတွေတပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးကူတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ကျရာစီမံတခုညွန်ကြပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖျားမှာနံပြားထောဘက်တော့တစ်ချက်ကလူပူစောလှူတန်းပြီးတော့ကိုဖြစ်ကျင်တဲ့ဆန္ဒတွေကိုအသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျအခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသားမိမာတို့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာကဲတောက်ကြတွေနည်းနေတယ်တောက်ကြတွေနည်းနေတယ်တောက်ကြတွေနည်းနေတယ် Friday ပါမန်ကပီတက်လာပြီမင်းချစ်သူတောက်ကြပါလေ Okay တောက်ကြတွေတက်လာပြီတောက်ကြတွေတက်လာပြီဝေဖြိုးတောက်ကြပါ Okay အဲ့လိုများများလေးကြည်နေမှာဟောရတဲ့လူလည်းအားရှိတာနော်လိုက်ရန်ရှယ်လေးလေးလောက်ခဲ့ပြီဦးလူကြီးမင်းတို့ရဲ့ like တစ်ချက်လူကြီးမင်းတို့ရဲ့ share တစ်ချက်ကျွန်တော်ရဲ့မဟာအားစည်းကြီးတစ်ခွက်ပါဗျာတောက်ကြတာသမီးတွေကောင်းကင်ပေါ်ကကောင်းချီးပေးပါခေါင်းသောညွှန်ကြချက်တွေညွှန်ကြချက်ပေးပအရန်ကျိုးရှိပါတယ်တဲ့ဝေဖြိုးကဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တော်ငုဆန္ဒမင်္ဂလာပါမင်းမင်းခိုင်မင်္ဂလာပါမတ်နိုင်မင်္ဂလာပါကဲတောက်ကြတွေကိုလှည့်ပေးပြီတောက်ကြသားသမီးကဒီချိန်ဒီကာလမှာတော့မိတ်ဆွေတွေနဲ့စိတ်ဝင်းကွဲတဲ့အချိန်ဖြစ်ပါလေဗျသူတို့ဖြင့်စက်တူရှယ်ယာလုပ်ငန်းနဲ့လုပ်တဲ့သူတွေတယောက်နဲ့တယောက်ခွဲခြမ်းစိတ်ဖြာတဲ့အခြေမျိုးဖြစ်ပါလေတယောက်ကိုတယောက်နားလည်မှုတွေလွဲတတ်တယ်ညှိလို့မရနှိုင်းလို့မရဆိုတဲ့ပုံစံမျိုးတွေကြုံရတတ်တဲ့အခြေအနေမျိုးမှာရှိပါလေဗျအိုးစားပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ရွှေဝင်ခြင်းရွှေထွက်ခြင်းဆိုတာလေးဖြစ်တယ်ရွှေအဟောင်းတွေထွက်ပြီးတော့ရွှေအစ်စ်တွေဝင်လာတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျမိတ်ဆွေပေါင်းတဲ့အာအီဥအေအောအောင်တို့ဘာလို့ပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့ပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်၎င်းနည်းနဲ့ဒီကိုနားမှာရှိတယ်ဆိုရင်တော့ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေပို့မို့အောင်မြင်ပြီးမြောက်မှာပဲဖြစ်ပါလိမ့်ဗျအိန္ဒိယတိုင်းငင်းအလုပ်နေရာတိုင်းငင်းတွေမှာတော့အတိုက်အခိုက်နှောက်ယှက်လေးတွေရှိနေတာမျိုးတွေ့ရပါတယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စစိုးရိမ်ကြမှာရှိပါအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စပူပန်ကြမှာရှိပါဦးဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေနှစ်လအတွင်းဝယ်ပါဗျရန်တယ်နောက်ရက်နဲ့ပတ်သက်ပြီးတော့ကိုကတော့ရန်မလို့တော်လည်းပဲကို့ရန်လို့တဲ့သူကတော့3ယောက်ရှိနေပါတယ်တတိထားပါခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်တွေမှာကိုဝင်ဆောင်ရခြင်းရှိပါတယ်ဗျ။ကျမရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့လက်ကျင်တာတို့လက်ထုံတာတို့လက်ကြိုက်တာတို့ဖြစ်တတ်ပါလေ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိမတိတမျိုးကိုစိတ်ကမယ်
နုဒရောပုရိဒ္ဓဓမ္မတာရတိနုဒရောပုရိဒ္ဓဓမ္မတာရတိဆိုပြီးတော့တနည်းပရိ6ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ50ရာခိုင်နှုန်းရှိပါလေဗျထီထိုးကန်စမ်းကျင်တဲ့သူတွေအတွက်ကတော့6ကဏ္ဍ3ကဏ္ဍ6336အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နဲ့တိုးစေနိုင်မှာပဲဖြစ်ပါတယ်ဗျ။တောက်ကြတာသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့နီညိုရောင်တို့ကြက်သွေးရောင်တို့အညိုရောင်တို့များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်စားစီးရမယ်ကန်ခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုပဲပါလာမှာပဲဖြစ်ပါလေဗျနှင်းစီနဲ့ကောမန့်ပြင်လိုက်ပြီးအရန်မှန်နေဆရာလဲကျေးဇူးတင်ပါလေအရန်မုန်းနေတော့မလုပ်ကြည့်နော်အဲ့တော့တောက်ကြသားသမီးတွေတပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတစ်ခုကိုညွှန်ကြားပြဆိုပါမယ်ဆိုရင်တော့မိမိရဲ့အိမ်ဖျားမှာကိတ်မုတ်ကနှစ်ချက်ကော်ဖီရနှစ်ခွက်ဘန်ကောက်ဟာနှစ်ညွန့်ကတ်လူပူစော်လှူဒန်းပြီးတော့ကိုပြည့်ကျင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်ကြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျ။အခုတခါဆက်လက်နားဆင်ရမှာကတော့စနေတောင်းကြီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါခင်ဗျာစနေလှည့်လာပြီနော်ကဲစနေသားသမီးတွေအတွက်ကောင်းကင်ဘုရားကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါကဲစနေတွေအကြာကြီးစောင့်နေရတဲ့စနေတွေအတွက်ဟောပါပြီဗျာနီနီယစနေတဲ့တိန်းစောဟာစနေတဲ့ OK ဟုတ်ပြီစနေလာပြီဟေ့တဲ့ဟုတ်ပြီဗျာနှင်းနှင်းစနေကဲစနေတွေတက်လာပြီစောင့်နေစောင့်ဝါကျိုးနဲ့ပါလေနော်စနေသားသမီးများဒီချိန်ဒီကာလမှာတော့အလုပ်ပြောင်းခြင်းနေရာပြောင်းခြင်းအိမ်ပြောင်းခြင်းဆိုင်ပြောင်းခြင်းတွေကြုံမယ်ဘလို့ပဲပြောင်းပြောင်းကောင်းသောပြောင်းလဲခြင်းတွေဖြစ်တယ်ရဲတင်းတာပြောင်းအဆင်ပြေမယ်အောင်မြင်မယ်ပြောင်းလဲခြင်းဖြစ်တယ်ဩဇာပစ္စည်းပိုင်းကိုကြည်ပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဆက်ကောင်းဆက်သန့်ဆက်အစ်စ်တွေဝင်တတ်တယ်ဆက်ပစ္စည်းအစ်စ်တွေဝင်တတ်တယ်စိန်ပစ္စည်းအစ်စ်တွေဝင်တတ်တယ်ဗျเนาะအဲ့တော့ဒါတွေလည်းကောင်းသောဝင်ခြင်းဖြစ်တယ်ဝင်ကောင်းတယ်စိန်လက်စွတ်တို့စိန်လက်ကောက်တို့စိန်လောကတိတို့လည်းရဖို့ရှိတယ်မိတ်ဆွေတွေတဲ့တာဟနာမည်ပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးလုပ်တဲ့လို့ဆက်တူရှယ်ယာလုပ်တဲ့လုပ်ငန်းတွေအောင်မြင်မယ်ဖြစ်ထွန်းမယ်အင်းနေရာတိုင်းငယ်လုံနေရာတိုင်းငယ်တို့ဆရာသမားလိုပုံကူတွေရောက်လာတတ်တယ်ဆရာတော်သမားတော်ကြီးရဲ့ပုံတော်တွေလည်းလက်ဆောင်ရတာမျိုးကြွလာတာမျိုးတွေဂျုံဝတ်တတ်တယ်ကောင်းသောလာခြင်းတွေဖြစ်တယ်အောက်လက်ငယ်သားတပည့်တပန်းတွေလည်းရောက်လာတတ်တယ်လက်ခံထားရမယ်ဗျအောက်လက်ငယ်သားတွေလာရင်တယောက်တည်းမလာဘူးနှစ်ယောက်လာမှာသာသမီနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တရင်ရမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေနှစ်ပတ်အတွင်းဝယ်ပါဗျညာနေနောက်ဆက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမဟုတ်တော့လည်းပဲကိုယ်စောင်းမြောင်းနေတဲ့သူစောင့်ကြည့်နေတဲ့သူရှိနေပါလေချီရဲနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရဲနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်တွေကကိုယ်အနိုင်လိုခြင်းနဲ့အုတ်ချုပ်ခြင်းနဲ့လွှမ်းမိုးခြင်းနဲ့စိုးမိုးခြင်းနဲ့အလေးရှိနေတာကိုတွေ့ရပါတယ်ဗျ။ကျမရဲနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လေးဘက်နာလိုယောဂလေးတွေဖြစ်တဲ့မျက်စိစမ်းတက်ကခြင်းမျက်မှန်တက်ကခြင်းပါဝါတိုးခြင်းလေးတွေကြုံရတဲ့ချိန်ဖြစ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့တမန်တန်ဗုဒ္ဓောတမန်တန်ဗုဒ္ဓောဆိုပြီးတော့တနေ့ကိုပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျ
မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 90% ရှိပါလေ။ ठी ထိုးကန်ဆန်းကျင်တဲ့သူတွေတော့ကတော့2002တွဲလိုက်စတဲ့ ठी ကိုထိုးခြင်းအဖြစ် ठी စုကြည့်နေတိုးစေနိုင်မှာပဲဖြစ်ပါတယ်ဗျ။စနေသားသမီးတွေအတွက်တပတ်စာလက်ကီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါတယ်ဝတ်စားလေးဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီးရမယ်ကံခွင်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေရောက်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျအစားဆုံးမမီလိုက်ဘူးတဲ့နှင်းလွယ်ရဟုတ်ကဲ့ပြီးလို့ရှိရင်ပြန်ရစ်ကြည့်လိုက်နော်စနေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းကိုတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ကျေရာစီမံတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့အိမ်အနီးနားပတ်ဝန်းကျင်မှာရှိတဲ့ကလေးသူငယ်တွေကိုချောကလက်လေးတွေဒါနပြုလှူဒန်းခြင်းအပြင်လူကြီးမင်းတို့ရဲ့ကံစားတာညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျ။ကဲယာဥတွေလက်ရောက်ပါပြီ။ယာဥတွေကိုချိန်ပေးဖို့လက်ရောက်ပြီ။ယာဥတွေကရန်သနာဖို့ကောင်းတယ်။အားလုံးပြီးတော့မှသူကตู้แห่ยောက်ดาโอ้อะတော့မနေ့อ่ะမျိုးသမီးတူကကျွန်တော်ကိုဖုန်းဆက်တယ်ဆရာရဲ့ లైవ్ ကိုအမြဲကြည့်ဖြစ်တယ်တဲ့ဘာဖြစ်လို့လဲဆိုတော့ကျွန်မယာဟုပါတဲ့ဘယ်ဆရာမယာဟုကိုထည့်ပြီးမဟောဘူးတဲ့ဆရာယာဟုထည့်ဟောတဲ့အတွက်ကျွန်မအပတ်တိုင်းကြည့်ဖြစ်ပါတယ်တဲ့မှန်လဲမှန်တယ်တဲ့ကျေးဇူးလည်းတင်ပါတယ်တဲ့ဟောပြီးတဲ့အတွက်เนาะကဲယာဟုတွေလာပြီဗျအောက်လက်ငယ်သား2ယောက်ယောက်လာရင်ကောင်းလားကောင်းတာပေါ့ဗျာလက်ခံထားပါเนาะလင်းထုတ်ကောင်းလက်ခံထားပါကဲရာဟုတွေကိုချိန်ပေးပါပြီအမုံမင်းသားလေးကကျေးဇူးပါတယ်ဟုတ်ကဲ့ပါဤဝေနေမင်္ဂလာပါရာဟုသားသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါမင်္ဂလာပါတဲ့ဟုတ်ကဲ့ပါ PHG L E Y L E Y တော့တည်တယ်ဗျကိုသားသူမင်္ဂလာပါဦးနိုင်သိမ့်မင်္ဂလာပါတဲတဲမင်္ဂလာပါနှင်းစီမင်္ဂလာပါနိုင်လေးမင်္ဂလာပါနှောင်ကျိုးလေးတမြင်နေကောင်းကျမ်းပါပါစေဟုတ်ကဲ့ကျေးဇူးပါဇလက်ချစ်သူမင်္ဂလာပါကဲအဲ့ဒါဆိုယာဥတွေလက်ရောက်ပြီယာဥတွေပါတယ်ဆိုရင်တော့ရာဟုပါလို့မှန်းခဲ့ပေးပါဗျခင်သိန်းယူမီမင်္ဂလာပါဗျရာဟုသားသမီးကဒီချိန်ဒီကာလမှာတော့ကိုလှုပ်ဖို့ရည်ရွယ်ထားတဲ့လှုပ်တွေကိုအင်တိုင်းအားလိုက်တာဆော်ပြီးတော့ရဲတင်းတာလှုပ်ပြီးတော့မိသူတဦးတယောက်နဲ့မှတိုင်မြင်နေစရာမလိုဘူးနှိမ့်နိုင်နေစရာမလိုဘူးအကြံပေါ်ရင်ချက်ချင်းသာထားလို့ပါဗျတေချာပေါက်အောင်ပြင်မဲ့ချိန်ရောက်ပြီးကန်စာတာကတဖန်ပြန်ပြီးတော့ကိုမျက်နှာသာပေးတဲ့အချိန်ကိုရောက်လို့နေပါတယ်ဗျမလေးရှားအပြေအားပြည်တယ်ကျေးဇူးတင်ပါတယ်ဩဇာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ဆုံးပြီလို့ထင်ထားတဲ့ငွေတွေရောပစ္စည်းတွေရောရွှေတွေရောပြန်ဝင်လာတတ်တဲ့အချိန်ကိုရောက်လို့နေပါလေဗျမိမိမိတ်ဆွေပေါင်းတဲ့ရရလဝပါတဲ့သူတွေကိုတော့တတိထားမှာဖြစ်ပါလေအိန္ဒိယထိုင်ငင်းလုံနေရထိုင်ငင်းနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ဒီထက်အဆင့်တန်းမြင့်တဲ့ပုံစံမျိုးနေရာမျိုးနေရာကောင်းမျိုးဌာနကောင်းမျိုးတွေကိုရောက်ရှိတဲ့အချိန်ဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စစိုးရိမ်မှုမရှိပါဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းတွေထွက်အတစ်တွေရောက်တဲ့အချိန်ဖြစ်ပါလေကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေငါးဘက်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ကြီးကြီးမားမားမတွေ့ရပါဘူးဗျအခြေအနေပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေနဲ့တာယာချင်းပျော်ရွှင်ချင်းကြည်နူးချင်းချမ်းမြေ့ချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖျက်ဆီးရမှာဖြစ်ပါလေဗျ
ตาลีซ้วบาเสียเลยโอเคป่ะจำมาอีลีอยู่တော့อธุกิอยู่ไซกันเลยเปียอสามาซีมาဖြစ်တယ်တယ်ไก่ดาเคดาตกกุ้ยตะโบမျိုးนี่ဖြစ်တယ်တယ်ဗျဘုရားဘာသာကိုကိုရတဲ့သူတွေအတွက်ဒိဋ္ဌိမတိတမျိုးကိုစိတ်ကမယ်တရားရှိလို့မတိနဲ့ဝိဇ္ဇာစာရဏတမန်တော်ဝိဇ္ဇာစာရဏတမန်တော်ဆိုပြီးတော့ဒီနေ့ကိုပရိ၃ဘတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 90% ရှိပါလေဗျထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့8228အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နေတိုးစီနိုင်မှာပဲဖြစ်ပါလေဗျชาวตาดําดิตัวตะบัสสาลัคกี้กาลาหญ่นจ๊ะปะสู่ออกมาสวยเนาะอปยาหยองแน่ๆป่าเลยวิสาดิวิสินเนี่ยอะพี่กูเบกก็นี่กันตาซี้อ่ะมั้ยกันขวัญแล้งก้าวอ่ะมั้ยกูပြောได้สึกาเดียวมั้ยตะผัดหลูกูเบกปาลามาเว้ยဖြစ်ပါတယ်ဗျชาวตาดําดิตัวตะบัสสากันเนี่ยกันสินเล็ดละบ้าป่วนพงนกูตัดสีတော့ยารู้ตัดสีတော့สาวมวยอ่องสีတော့ญัตนาป่วนล้านสีတော့เจริญอาสีมันตะคู่หญ่นจ๊ะปะสู่ออกมาสวยเนาะเมษวาพญาရှင်กูรอเมจี้โอစီဒီ၃ပကံကတ်လူကူစွာလူတမ်းပြီးရောကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညှက်ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျာအလုံးဟောကြားလို့ပြီးသွားပြီလူလည်းနည်းနည်းလေးမောသွားပြီကျွန်တော်ထိုက်အောင်လေးရဲ့အစုံဟောဗီဒီယိုကိုကြည့်ရှုနေကြတဲ့ခေါင်းရသားသမီးပေါင်းဗီဒီယိုချစ်ပြည့်တဲ့ပေါင်းကမ္ဘာနိုင်ငံတိတိမှရောက်ရှိနေကြကုန်သောမြန်မာပြည်သူပြည်သားအပေါင်းကမ္ဘာပြည်သူကမ္ဘာသူကမ္ဘာသားအပေါင်းဤနေ့ရဲ့ဤချမ်းနေစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများသည်လဲအောင်မြင်သည်တဲ့အောင်မြင်ခြင်းတိုးတက်သည်တဲ့တိုးတက်ခြင်းသည်မဟုတ်ချမသွေဖြစ်ပါစေတည်းတောလန်းသာလူလာလန်းဖြောက်ပါစေတည်းပေးပြာဝေးกว่าပါစီတည်းမိုးစံပန်းပမာလမ်းဖြာနိုင်ပါစီတည်းအောင်စီပိုင်းစီနိုင်စီခိုင်စီရဲ့လို့ကျွန်ုပ်ထိုင်အောင်လေးကလူကြီးမင်းတို့ဟာဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်းပါဗျာအားလုံးပဲချစ်ပြည့်တဲ့ကြည် Good night good luck see you next week ပါဗျဝိနည်းနည်းနဲ့တစ်ခေများစွာသတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေကင်းစဉ်ဝိငြိမ်းရကြပါစေဘောဇဆုံးမဆုံးများစွာသတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေကင်းစဉ်ဝိငြိမ်းရကြပါစေမြဲမမြဲနေရာများသောတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေကင်းစဉ်ဝိငြိမ်းရကြပါစေခြင်းငယ်အလက်သုံးရခန္ဓာတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေကင်းစဉ်ဝိငြိမ်းရကြပါစေခြေတော်အလက်သုံးရခန္ဓာတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေကင်းစဉ်ဝိငြိမ်းရကြပါစေသူကြောအလက်သုံးရခန္ဓာတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေကင်းစဉ်ဝိငြိမ်းရကြပါစေလူအချင်းချင်းလည်းပတ်ချင်းကင်းရှင်းကြပါစေစင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေအထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေတို့မြေသားစွာကဘာလွန်းငြိမ်းချမ်းကြပါစေမိသားရည်ရန်တော်သာမန်တော်လည်နိုင်ပါစေနိုင်ဒီနိုင်လုံးအစဉ်သုံးစုံလုံးကြပါစေကျွန်တော်ဒီယနေ့ခုပြည့်မြတ်ဒါနာကုသိုလ်သီလကုသိုလ်ဘာနာကုသိုလ်ပထမဤသာမြတ်ကြီးဟာရုပ်ဘဘွားမြတ်ပူဇော်တော်ကုသိုလ်သောနေတွင်ရည်လူရတော်ရည်လူရနာကုသိုလ်သူဖို့ပါက၎င်းဝိရှင်မဆာယနေ့ရှင်ယုဒိနာဌာနကုသိုလ်သီလကုသိုလ်ဘာနာကုသိုလ်စသည်သောကုသိုလ်ကောင်းမှုစီလိုဖို့ပါကအာကျွန်တော်ကျေးဇူးရှင်ကုန်ပြီခင်ဗျာဘာကြီးမြေခင်ဗျာနှစ်ပါးလုံးက၎င်းဆရာသမားကောင်းတို့က၎င်းပွဲလွန်သောဆရာကြီးတို့အဘွားတော်တင်ကြီးရပါဦးဒီမှာစံကြီးတို့၎င်းယနေ့ပါပြီးတော့မူတော်ဆင်းသမီးရ၎င်းကျွန်တော်ဤကိုဆောင်ရကိုသောနာမင်းရ၎င်းကျွန်တော်ဤဆောင်ဤသမီးရ၎င်းကျွန်တော်ခြံစားသောနာမင်းရ၎င်းအတွင်းသုံးဆယ်ခွန်လည်းမြင်ပြန်သုံးဆယ်ခွန်လည်းမြင်စားတော့တရားတော်နာမည်များလည်းပါမကြုံမလို့သူတော်သက်ပိတာမြေဖို့ဘူးပေါင်းလို့ရတော့ခေါင်းမိတယ်ပါစေနဲ့ပေါင်းလို့ရတော့ခေါင်းကိုးဆောင်နဲ့အင်းဆောင်နဲ့ချမ်းဆောင်နဲ့လမ်းဆောင်နဲ့ရွက်ဝဆောင်နဲ့ရောဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောဆောင်နဲ့ရုပ်ဆောင်နဲ့ဘုံမဆောင်နဲ့အာဟာရနဲ့အစရှိတော်နဲ့များနေတဲ့ကွာ
ပါနာကိုစောင့်ရတဲ့ဇီတော်သားကောင်းနမင်းလေးပါးနဲ့တကွာနဲ့တို့တည်းဇာမင်းရလကောင်းငယ်စဉ်ရမမင်းရလကောင်းလူစဉ်ပြည့်ရမင်းရလကောင်းအဘဘိုးဟောဘဘိုးမေဟောရကန်းစင်တော်ဆရာပြားဘာဆရာအေးဆရာပြီးဆရာပွင့်အစကြီးတော်ဘဘဘို့ကိုဆိုရင်ပေါင်းလို့ရလကောင်းမေးဆိုရင်မေတော်မေတော်ဘာမေတော်မေဘူဝမေတော်မေမေတော်စကြီးတော်မေတော်ပေါင်းလို့ရလကောင်းဒီပေါင်းလို့ရလကောင်းတဲ့ကျော်ဘူတော်တိုက်ကျော်မေတော်ပေါင်းလို့ရလကောင်းတိုင်းရှင်ဒီပေါင်းလို့ရလကောင်းတော်တော်ရှင်မျိုးတော်ရှင်နေပိုင်ရှင်ကွင့်မှန်ရှင်ပေါင်းလို့ရလကောင်းဒီရဲ့ကျွန်တော်တို့မေးတဲ့ဟန်ရိုက်ပေါင်းလို့ဝင်ရောက်ဆက်ကျွန်တော်ကွင့်မှန်ရင်းရတော့ဒီဖို့တော့လည်းမိလေးညောင်တော့ဘုံရောဘောင်းရုပ်နာပေါင်းတော့တော့အကျုံးမြေတော့ထွက်နေကြကြတယ်ဟမ်အမြောက်ကိုသူပြီးလို့ပါဤသားလုံးတော့ခေါ်လုံးကြပါများရှိပေါ်တော့ကျွန်တော်ရှာတဲ့ဒီမြေပုံပေါင်းတော့တော့ရှိပေါ်တော့ကျွန်တော်မိခင်ဖိုင်တော့ဆောင်းဆောင်းပေါင်းတော့တော့ကျွန်တော်ရှိပေါ်တော့ကျွန်တော်ဒီစီတော်မျိုးတော့ပေါင်းတော့တော့အခုဘွားများပေါင်းတော့တော့ဒီလိုကျွန်တော်ကြီးရှိအပ်နေတဲ့သမီးရဲ့ပြိတဲ့ပေါင်းတော့တော့ကျွန်တော်တွေထောက်နေကြကြတယ်ဟမ်အမြောက်ကိုသူပြီးလို့ပါဤသားလုံးတော့ခေါ်လုံးကြပါပြေတော်ပြူရမြေပေါ်ညဟိုကြည်သားမြေကောင်းမြေမတော်မှာပါကြည်သားချင်းရဲ့ရှင်မင်းမိခင်နဲ့ဖခင်တို့အားညကြပါစေအမြဝေးဤမသွေနှိမ့်စာဤငါရောက်ကိုဆောင်းနာပြီတဲ့ကိုဆောင်းနေတဲ့မနဲ့စင်ရပြီငါဤမိဒါဆင်းရစရာသမဘောဟကစားရမသာဒေဝရခအိနာဘုံမှာဒီဒီဝဟောစားတဲ့အာပါသာစုဘုံမဆုရုပ်ကဆုံးနဲ့အထူးမဤအမြပုံညာကုသလဟုထားကြပါစေအမြဝေးဤမသွေနှိမ့်စာဤငါရောက်ကိုဆောင်းနာပြီတဲ့ကိုဆောင်းနေတဲ့မနဲ့စင်ရပြီငါဤမေတ္တာဆင်းရဲအာသမဘုရားကသာယမသာဒီဝရခအိနာဘုံမှာဒီဒီဝဟောဆရာအာပါသာသူဘုံမှာသူယုတ်ကဆုံးနဲ့အထူးမင်းရဲ့အမြတ်ပုံညာကုသလဟောကြပါသည်အမြတ်ဝေးဤတပိသတ္တသတ္တဝါဟုနန္ဒလောကအနန္တပင်မပြတ်ဆင်းငါသတ္တဝါသာဘုံဘဝနေဝဉာဏတိတိဒီရှိကုဏပါမြားစွာလုံးလုံးဘုံလုံးတည်းဖြစ်တဲ့မြတ်ဝေးရဟုအမြတ်ဟုသို့ပေးဝေလူကုသလဤညာကိုအမြတ်ကြရဖြစ်စေသောဘောဇုံတည်းမြေပန်းတို့ဒီလာမြတ်သက်သေးမှုဒီစေသောအားလုံးကြားမြတ်အမြတ်ရောမူကြပါဘုလိုသာဓုသာဓုသာဓုအားလုံးကြားမြတ်အမြတ်ရောမူကြပါဘုလိုသာဓုသာဓုသာဓုအားလုံးကြားမြတ်အမြတ်ရောမူကြပါဘုလိုသာဓုသာဓုသာဓုအမြတ်ကြရင်ဘုရားတော်ကိုဆက်တယ်ပါကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါသေးတယ်အနည်းငယ်ခက်သေးဘေးကတည်းကညာပါသေးတယ်ဖိတ်သွားတိုင်းကိုပါလူရာဆန္ဒပြည့်ဝနိုင်ကြပါ